ဒူဘိုင်းကနာမည်ကြီးအရက်စတိုးတစ်ခုဟာကမ္ဘာစံချိန်တင်ဈေးနှုန်းနဲ့ဝီစကီအရက်ပလင်းတွေကိုရောင်းချနိုင်ခဲ့ကြောင်းသိရပါသည်ဒူဘိုင်းနေစိမ်းမှာရှိတဲ့ Lee Clos Air Store ကအထူး limited edition အနေနဲ့တင်ဆက်ထားတဲ့ Macallan Scotch နှစ်ချို့ Whisky နှစ်ပလင်းကိုရောင်းချခဲ့တာဖြစ်ပြီးဒေါ်လာ1.2သန်းအထိရရှိခဲ့ပါသည်။အမည်မဖော်လိုတဲ့အဝယ်သူတဦးက Whisky တစ်ပလင်းအတွက်ဒေါ်လာ6သန်းစီအမြင့်ဆုံးဈေးပေးချေသွားခဲ့ပါသည်။1926ခုနှစ်ကချက်လုပ်ခဲ့တဲ့အဲ့ဒီအရက်ပလင်းအတွဲကို The Macallan 1926လို့နာမည်ပေးထားပါသည်။ဒီပလင်းတွေဟာကမ္ဘာ Whisky လောကမှာအရေးအသွေးအကောင်းဆုံးအရှာပါဆုံးသက်တမ်းအရှိဆုံးစီးရင်ဝင်တွေဖြစ်တယ်လို့ Nicklaus ရဲ့အထွေထွေမန်နေဂျာ Benjamin August ကရှင်းပြပါတယ်။အရက်ပလင်းနှလုံးစလုံးကိုခက်ခဲနာမွမ်းမံထားရှိပြီးပလင်းပေါ်ကတစိ့တွေကိုလည်းကမ္ဘာကျော်အမှုပညာရှင်တွေဖြစ်တဲ့ Sabita Blake နဲ့ Italy သား Valerio Adami တို့ကတာဝန်ယူရေးဆွဲပေးထားပါတယ်။ Sabita Blake ဟာ Peter's Steel Guitar အဖွဲ့ရဲ့ Evan Cavari ကိုဒီဇိုင်းဆွဲပေးခဲ့တဲ့ပုဂ္ဂိုလ်ပါ။အရက်ပလင်းတွေကိုဝယ်ယူထားတဲ့ပုဂ္ဂိုလ်ရဲ့နာမည်ကိုတော့ Nicklaus ကလျှို့ဝှက်ထားပြီးနိုင်ငံတကာစီးပွားရေးလုပ်ငန်းရှင်တဦးလိုသာမှတ်ချက်ပေးခဲ့ပါတယ်။ကဘာရဲ့ရဲ့မှာတမိုးကြီးအရက်ပလင်းတွေရောင်းဝယ်မှုကတရရိပ်မြင့်တက်လာနေပြီး2020ပြည့်နှစ်ဆိုရင်တစ်နှစ်ကိုဒေါ်လာ18ဘီလီယံပိုလောက်ထိရှိနေလိမ့်မယ်လို့လေ့လာသူတွေကသုံးသပ်ခန့်မှန်းထားကြပါတယ်။